ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေជួបဆိုပါတယ် Champion ပြိတက်ဒီအားလုံးမင်္ဂလာပါဒါလက်ရှိ Copa America နဲ့ Euro ပြိုင်ပွဲကြီးစဖို့နီးစပ်လာတဲ့အချိန်မှာဘလုံးပြိတက်ဒီအတွက် Euro ပြိုင်ပွဲကတော့အရင်စမှာပေါ့လေ2024ခုနှစ်ယူရိုပြိုင်ပွဲယူရိုနဲ့ပတ်သက်လို့ရှိရင်ကျွန်တော်ဘောလုံးပြည်သက်တွေကောင်းကောင်းသိမှာပါယူရိုကတော့စတင်တဲ့ပြိုင်ပွဲကကြာပြီယူရိုပီယံချန်ပီယံရှစ်ဆိုတဲ့ပြိုင်ပွဲနဲ့စတင်တဲ့ယူရို2024ပြိုင်ပွဲကတော့ဘောလုံးပြည်သက်တွေအတွက်နောက်ထပ်စိတ်ဝင်စားစရာဂျာမနီနိုင်ငံကအေရှီဖြစ်ကျင်းပတဲ့ခါမှာတကယ်ကဘာကျော်ဘောလုံးကွင်းဖြစ်ကြတဲ့ဘာလင်တို့မြူနစ်တို့ဘရစ်ရှ်ဒော့မန်စတူဂတ်အပါအဝင်ဂယ်ဆန်ကာချန်အိုက်ထရန်ဖရန်ပတ်လိုက်ဆက်ဟမ်ဘတ်နဲ့ကိုလုံးပါဝင်ဘလုံးကွင်း10ခွင်းမှာကျင်းပဆိုတော့10ခွင်းမှာကျင်းပတဲ့အချိန်မှာအခုလက်ရှိအနေထားအရယူရိုပြိုင်ပွဲမှာအင်ရှင်ဖြစ်ကျင်းပတဲ့ဂျာမနီကဒီပြိုင်ပွဲမှာအောင်မြင်ဆုံးအသင်းဂျာမနီဟာဒီတော်နမန့်ပြိုင်ပွဲကို13ချိန်ထိဝင်ရောက်ရှင်ပြိုင်ထားတဲ့အသင်းဖြစ်တဲ့1980မှာချန်ပီယံဖြစ်တဲ့အနောက်ဂျာမနီနဲ့1980မှာအနောက်ဂျာမနီနဲ့ချန်ပီယံဖြစ်ပြီးတော့1996အင်္ဂလန်နိုင်ငံမှာကျင်းပတဲ့ Euro 96မှာနောက်ဆုံးဖြစ်တယ်ဆိုတော့2000 2004 2008 2012 2016အဲ့ပြိုင်ပွဲမှာဂျာမနီအမြင့်ဆုံးရောက်တာ semi final ပဲ2008မှာ semi final ရောက်တယ်အဲ့နေရာမှာဂျာမနီနဲ့အတူအခုလက်ရှိမှာဒုတိယအောင်မြင်ဆုံးအသင်းကစပိန်နဲ့ပြင်သစ်စပိန်ကတော့ Euro ပြိုင်ပွဲကို1964မှာချန်ပီယံဖြစ်ပြီးတော့ဂျာမနီလိုပဲ3ချိန်ချန်ပီယံရတဲ့အသင်းသူက back to back အနေနဲ့2008နဲ့2012မှာချန်ပီယံဖြစ်တယ်တမိုင်းတစ်လျှောက် back to back နှစ်နှစ်ဆက်ရတယ်နှစ်ချိန်ဆက်ရတယ်ပထမဆုံးအသင်းပဲစပိန်က Euro ကို17ချိန်ဝင်ရောက်ရှင်ပြိုင်ခွင့်ရတယ်64မှာချန်ပီယံဖြစ်ပြီးတော့2008နဲ့2012မှာ3ချိန်ချန်ပီယံဖြစ်တယ်ဒါလက်ရှိမှာတော့ပြင်သစ်ကတော့အီတလီနဲ့အတူ2ချိန်ချန်ပီယံပါသူတို့အင်ရှင်လောက်တဲ့1984မှာမစ်ချယ်ပလက်တီတီနဲ့ချန်ပီယံဖြစ်ပြီးတော့2000ခုနှစ်မှာပြင်သစ်ချန်ပီယံဖြစ်တယ်2016မှာတော့ပြင်သစ်ဖိုင်နယ်တက်တယ်2000ခုနှစ်တုန်းကနောက်ဆုံးမိနစ်မှာဝီတိုရဲ့ချီပါကိုသွင်းလို့အချိန်ပိုမှာဒါဗစ်ထရာစီဂေးရဲ့အနိုင်ဂိုးနဲ့ဒါသူတို့ချန်ပီယံဖြစ်ခဲ့တဲ့အသင်းဖြစ်တယ်ရှာရှာပါပါဘလုံးလောကမှာရွှေဂိုးနဲ့ချန်ပီယံဖြစ်တဲ့ပြိုင်ပွဲမှာပြင်သစ်ကပြိုင်ပွဲမှာ10ချိန်တိဝင်ရောက်ရှင်ပြိုင်ထားတဲ့အသင်းဖြစ်ပြီးတော့ပြီးခဲ့တဲ့2016အင်ရှင်မာတို့ကသူတို့ဒုတိယပဲရထားတယ်လက်ရှိချန်ပီယံကအီတလီအသင်းယူရိုပြိုင်ပွဲမှာ10ချိန်တိပါတယ်ယူရိုပြိုင်ပွဲကို1968မှာသူတို့ချန်ပီယံဖြစ်တယ်အဲ့ကဒီမှာ2020မှာပြီးခဲ့တဲ့ကဆပ်ပရိုက်စ်နဲ့ချန်ပီယံဖြစ်ခဲ့တယ်အီတလီကယူရိုနဲ့ပတ်သက်လို့ရှိရင်2000ခုနှစ်မှာပြင်သစ်ကိုဖိုင်နယ်ရှုံးတဲ့နေရာနဲ့2020ဒီနှစ်20အတွင်းမှာအီတလီကဖိုင်နယ်3ချိန်တက်တယ်ဒါဟာတော်တော်ကောင်းတဲ့မှတ်တမ်းပဲအီတလီက2000ခုနှစ်မှာပြင်သစ်ကိုစက္ကပ်ပိုင်းအလိုမှာချန်ပီယံဖြစ်ခံပြီးမှရှုံးသွားခဲ့ပြီးတော့မှ2012ခုနှစ်မှာဖိုင်နယ်တက်ပြီးတော့စပိန်ကို၄ဂိုးပြတ်နဲ့ရှုံးတယ်ပြီးခဲ့တဲ့ပြိုင်ပွဲမှာအင်္ဂလန်ကိုပယ်နတီနဲ့နိုင်ထားတယ်အီတလီဟာကမ္ဘာဖလားပြိုင်ပွဲမှာ၄ချိန်ပူဆွဲတိထိုင်အောင်ယူရိုမှာပူပြီးလုတ်ပြတ်တက်တဲ့အသင်းမျိုးဖြစ်တယ်တဖက်မှာတော့ကျွန်တော်အခုချန်ပီယံဟောင်းတဲ့ကပေါ်တူဂီရှိတယ်ချက်ကိုစလိုဗာကီးယားရှိတယ်အရင်တော့ကဆိုဗီယက်ယူနီယံပေါ့လေဒီလိုအသင်းတွေရှိတယ်အင်္ဂလန်ဆိုရင်ယူရိုပြိုင်ပွဲကိုဖိုင်နယ်ထိပြီးခဲ့ပြိုင်ပွဲမှာတတ်ထားပြီးတော့ဒီပြိုင်ပွဲမှာတော်တော်လေးရေပန်းစားတဲ့အသင်းဖြစ်တယ်ဒီပြိုင်ပွဲကိုမဆခင်မှာအင်ရှင်ဖြစ်ကျင်းပခွင့်ရမှုအတွက်ဂျာမနီအသင်းနဲ့အပြိုင်လူကြတဲ့နိုင်ငံတွေလည်းရှိတယ်အင်ရှင်ဖြစ်ဂျာမနီကတူတကီရိုးနဲ့အပြိုင်လူတယ်အဲတုန်းကဒါပေမဲ့မဲရီအတွက်အားကဂျာမနီကအားလုံးအသာစီးရပြီးတော့ဂျာမနီကအင်ရှင်ဖြစ်ရပြီးတော့ဒီပြိုင်ပွဲမှာ debut အဖြစ်ဂျော်ဂျီယာကပထမဆုံးချိန်ပြိုင်မှာဖြစ်တယ်ဂျော်ဂျီယာက National League ရဲ့ Player မှာသူတို့နိုင်ပွဲရပြီးတော့ Greek ကိုနိုင်ပြီးတော့ဂျော်ဂျီယာကဒီပြိုင်ပွဲကပထမဆုံးချိန်တက်လာခဲ့တာဖြစ်တယ်Albania က2016မှာတက်ပြီးတော့ဒါဒုတိယအကြိမ်မြောက်တက်လာခဲ့တာဖြစ်ပြီးတော့အခုလောလောဆယ်မှာတော့ Euro ပြိုင်ပွဲမှာတကယ်ကိုစိတ်ဝင်စားစရာအခြေအနေတွေရှိတယ်ကျွန်တော်အောက်စုပွဲစဉ်တွေလည်းခွဲထားပြီးအောက်စုပွဲစဉ်တွေခွဲထားပြီးတဲ့အချိန်မှာတော့အားလုံးစိတ်ဝင်စားတဲ့အချိန်မှာ Ancient Germany အသင်းအပါအဝင်နာမည်ကြီးအသင်းတွေပေါ့လေလက်ရှိပြိုင်ပွဲမှာကျွန်တော်တို့ဘလုံးပြိုင်သက်တွေအတွက်စိတ်ဝင်စားစရာအခြေအနေပေါ့လေဘာလို့ဆိုတော့ Euro ပြိုင်ပွဲနဲ့ပတ်သက်လို့ရှိရင်ကျွန်တော်ပြိုင်သက်တွေအမြဲတမ်းစောင့်ကြည့်နေကြတဲ့ဒီ Euro ပြိုင်ပွဲကြီးမှာဘယ်အသင်းကချန်ပီယံဖြစ်နိုင်လဲဘယ်သင်းကတော့ဘလောက်ထိရောက်နိုင်လဲဆိုစိတ်ဝင်စားတဲ့အချိန်မှာ Ancient Germany ကအောက်စု A မှာ Germany ရဲ့ Scotland ရဲ့ Hungary ရဲ့ Switzerland ရဲ့ပါတယ်အောက်စု B မှာ Spain ရဲ့ Croatia ရဲ့ Italy နဲ့ Albania ပါပြီးတော့အောက်စုပါတော့ Slovenia, Denmark, Serbia နဲ့ England ပါတယ်။အောက်စုဒီမှာ Poland ရဲ့ Netherlands ရဲ့ပြင်သစ်နဲ့ Austria ပါပြီးတော့အောက်စု E မှာတော့ Belgium, Slovakia, Romania နဲ့ Ukraine ပါပြီးတော့အောက်စု F မှာတော့ Turkey ရဲ့ Georgia ပေါ့လေပထမဆုံးပြိုင်ခွင့်ရတဲ့ Georgia နဲ့ Portugal ရဲ့ Czech Republic ရဲ့ပါတယ်။ဆိုတော့ Champion Hall အသင်းတွေလည်းပါတယ်။ Euro မှာကပြိုင်ပွဲ24သင်းကိုအောက်စု6အောက်စုခွဲတဲ့အခါမှာအကောင်းဆုံးတတိယရတဲ့6သင်းထဲမှာ၄သိန်းထိခြေစပွဲအောင်မယ်ဆိုတော့အုပ်စုပထမတူလည်းရတဲ့၂သိန်းစီတက်သွားမယ်အဲ12သိန်းနဲ့အုပ်စုတတိယရတဲ့6သိန်းထဲက၄သိန်းကအပေါ်စစ်ကိုရောက်ပြီးရော knock out စစ်ကိုခွဲမယ်
ဒီနေရာမှာအုပ်စုပထမဒုတိယအတိုင်းလေတွေးချင်မှတွေးမှာမဟုတ်ဘူးတတိယအကောင်းဆုံးအနေနဲ့သူတို့ကမစ်လုပ်ထားတယ်ဆိုတော့ယူရိုပြိုင်ပွဲနဲ့ပတ်သက်လို့ရှိရင်အောင်မြင်ဆုံးအသင်းကကျွန်တော်ဂျယ်မီလို့ပြောမှာပေါ့လေပထမဆုံးအချိန်ကျင်းပတာကပြင်သစ်နိုင်ငံမှာကျင်းပတယ်1960ခုနှစ်မှာကျင်းပတော့ကဆိုဗီယက်ကယူဂိုစလာဗီးယားကိုနိုင်ပြီးတော့ချန်ပီယံဖြစ်ပြီးတော့စပိန်ကဒုတိယအချိန်မှာအေရှီအနေနဲ့ပဲသူတို့ကဆိုဗီယက်ကိုပြန်နိုင်တယ်အီတလီကလည်းအေရှီအနေနဲ့ယူဂိုစလာဗီးယားကိုနိုင်တယ်ဆိုတော့ဘောလုံးလောကမှာအေရှီဖြစ်နိုင်တဲ့အသင်းတွေကိုကြည့်ရင်အေရှီဖြစ်စပိန်က64မှာတခါ68မှာအီတလီကချန်ပီယံဖြစ်ပြီးတော့မှပြင်သစ်က1984မှာအေရှီဖြစ်တယ်အဲ့နောက်ပိုင်းမှာအေရှီအသင်းတွေတသင်းမှချန်ပီယံမဖြစ်တော့ပြီးခဲ့တဲ့2020ကတော့အီတလီပါဝင်နိုင်ငံဆုံးမှာအေရှီဖြစ်ကျင်းပခဲ့တာဖြစ်တယ်ဆိုတော့ back to back ကစပိန်တသင်းပဲရှိတယ်2008ကနေ2012ထိ back to back champion ဖြစ်တဲ့အသင်းဖြစ်ပြီးတော့အခုလောလောဆယ်အနေထားရတော့အေရှီအသင်းတွေအတွက်ဒီချိန်မှာဂျာမနီကအဲ့မှတ်တမ်းကိုအဆုံးသတ်မလားဂျာမနီက1982ရဲ့80ရဲ့1996မှာချန်ပီယံဖြစ်ပြီးတော့86ရဲ့92နဲ့2008မှာဒုတိယရတယ်ဒုတိယ3ချိန်တော့ရတယ်ဂျာမနီကရုရှားနဲ့အတူပေါ့လေဆိုဗီယက်နဲ့အတူဒုတိယ3ချိန်ထိရတဲ့အသင်းပေါ့လေ92တုန်းကဆိုရင်ဒန်မတ်ကယူရိုပြိုင်ပွဲမှာဘယ်တော့မှမထင်မှတ်တဲ့မှတ်တမ်းတစ်ခုကိုရခဲ့တယ်အဲတုန်းကဒန်မတ်ဟာခြေစပွဲမအောင်လို့အေးဆေးဆေးပြန်နေပြီးကစားသမားတွေဟောလီဒေးသွားနေတဲ့အချိန်မှာခြေစပွဲအောင်ထားတဲ့ယူဂိုစလာဗီးယားကနိုင်ငံကြီးပြိုကွဲသွားတယ်ယူဂိုစလာဗီးယားနိုင်ငံကြီးပြိုကွဲသွားတဲ့အတွက်ကြောင့်ယူဂိုစလာဗီးယားကိုပြိုင်ပွဲကထုတ်လိုက်တော့ခြေစွမ်းမအောင်တဲ့ဒန်မတ်ကအစားထိုးဝင်ခွင့်ရပြီးတော့ final မှာအနောက်ဂျာမနီကိုသူတို့နိုင်ပြီးတော့အတုံးကဆိုရင်ပီတာရှမိုက်ကယ်တို့မိုက်ကယ်လော့ဒရက်တို့ဘရိုင်းလော့ဒရက်တို့ဒီစားမတွေအားလုံး quality ကနေပြန်လာခဲ့ပြီးတော့မှဒန်မတ်အသင်းကိုစုစည်းပြီးတော့မှအဲ့ဒန်မတ်ကချန်ပီယံဖြစ်သွားတာအဲ့ကနေမှစီချန်ပီယံဖြစ်တယ်မှာဂျာမနီက3ချိန်စပိန်က3ချိန်အီတလီက2020မှာတစ်ချိန်ပြင်သစ်ကနှစ်ချိန်အီတလီဆိုရင်2000နဲ့2012မှာနှစ်ချိန်ဆက်ဒုတိယရထားပြီးတော့ဆိုဗီယက်က1960မှာချန်ပီယံဖြစ်တယ်ချက်ကိုစလိုဗာကီးယားက1986မှာချန်ပီယံဖြစ်ပြီးတော့ပေါ်တူဂီကတော့2016မှာချန်ပီယံဖြစ်တယ်အဲ့နောက်ပိုင်းမှာစလိုဗာကီးယားတစ်ချိန်ဖြစ်တယ်စလိုဗာကီးယားကလည်းယူဂိုစလာဗီးယားအောက်မှာချန်ပီယံဖြစ်ပြီးတော့နယ်သာလန်က1988မှာရဲသုံးပေါ်နဲ့တူအောင်မြင်ခဲ့လို့ဒန်မတ်က92မှာ surprise နဲ့ဂရိကလည်း defensive masterပလန်နဲ့2004မှာပေါ်တူဂီမှာချန်ပီယံဖြစ်တယ်ဆိုတော့ဆာဗီးယားရဲ့ဘယ်ဂျန်ရဲ့အင်္ဂလန်ရဲ့3သင်းကယူရိုမှာချန်ပီယံမဖြစ်ဘူးသေးတယ်ဒုတိယပဲရဘူးတဲ့3သင်းဖြစ်တယ်ယူရိုပြိုင်ပွဲနဲ့ပတ်သက်လို့ကျွန်တော်တို့မှတ်တမ်းမှတ်ရတယ်အများကြီးရှိတဲ့အချိန်မှာအခုလက်ရှိအနေထားအရနာမည်ကျော်စူပါစတာခရစ်စတီယာနိုရိုနယ်ဒိုကတော့ record breaking ပေါ့လေဂျာမနီကဒီပြိုင်ပွဲအပါအဝင်14ချိန်ထိဝင်ခွင့်ရတယ်စပိန်က12ချိန်ဆိုဗီယက်လိုခေါ်တဲ့ရုရှားက12ချိန်ဒါပေမဲ့ရုရှားကတော့မပါဘူးပေါ့လေပြင်သစ်အီတလီနယ်သာလန်ချက်ရီပါဘလစ်နဲ့အင်္ဂလန်တို့က17ချိန်စီပါတယ်တစ်ချိန်တည်းမှာပဲအခုလောလောဆယ်အနေထားရတော့ဒါပြိုင်ပွဲဝင်တမိုင်းတစ်လျှောက်မှာတော့အခုလောလောဆယ်မှာအောင်မြင်ဆုံးအသင်းကဂျာမနီဆိုပေမဲ့နော်ဝေးဆိုရင်ကြားလာပြီးယူရိုမှာဝင်ခွင့်မရဘူး6ချိန်တိရှိပြီးဘူဂေရီးယားလည်းဒီတိုင်းဖြစ်တယ်လက်ရှိအနေအထားအရယူရိုပြိုင်ပွဲနဲ့ပတ်သက်လို့ကျွန်တော်တို့ဒါဘယ်လိုပြောမလဲပြိုင်ပွဲတမိုင်းတစ်လျှောက်ပေါ့လေကျွန်တော်တို့တဦးချင်းအကောင်းဆုံးစုတွေကို1996မှာစပီးတယ်96ခုနှစ်ယူရိုချန်ပီယံဖြစ်တဲ့ဂျာမနီအသင်းကမာတီးယပ်ဆမ်မာကအကောင်းဆုံးစုရတယ်2000ခုနှစ်မှာယူရိုချန်ပီယံဖြစ်တဲ့ပြည်သစ်အသင်းရဲ့ဇီဒန်ကအကောင်းဆုံးဆုရပြီးတော့2004ခုနှစ်မှာယူရိုချန်ပီယံဖြစ်တဲ့ဂရိအသင်းရဲ့ဇာဂိုရာကစ်ဆိုတဲ့ဂရိအသင်းကောင်းဆောင်ကအကောင်းဆုံးဆုရတယ်2008မှာယူရိုချန်ပီယံဖြစ်တဲ့စပိန်ရဲ့ကွင်းလယ်ကစားသမားဂျာဗီကအကောင်းဆုံးဆုရပြီးတော့2012ခုနှစ်မှာယူရိုချန်ပီယံဖြစ်တဲ့အန်ဒရီအင်နီစတာကရတယ်2016မှာတော့ဒုတိယပဲရတဲ့အန်ထရန်ဂရီစမန်ကခရစ်စတီယာနိုရိုနယ်ဒိုကိုကျော်ပြီးတော့အကောင်းဆုံးဆုကိုရရှိခဲ့တယ်အဲတုန်းကဂရီစမန်ကထုတ်ကူဆိုတာပါရခဲ့ပြီးတော့2020ခုနှစ်မှာတော့အီတလီကချန်ပီယံဖြစ်တဲ့ဂျန်လူဂျီဒူနာရူမာကအကောင်းဆုံးဆုရတယ်ဒါကအခုလောလောဆယ်မှာယူရိုနဲ့ပတ်သက်လို့ပြိုင်ပွဲဝင်ချန်ပီယံအသင်းတွေအားလုံးချန်ပီယံဖြစ်ပြီးတော့ပေါ်တူဂီရတဲ့တစ်နှစ်တည်းပဲဂရီစမန်ကဖျက်ရခဲ့တာဖြစ်တယ်အခုလောလောဆယ်အနေထားရဆိုရင်တော့လက်ရှိမှာခရစ်စတီယာနိုရိုနယ်ဒိုကဒီပြိုင်ပွဲတမိုင်းတစ်လျှောက်မှာဂိုးများဆုံးသွင်းထားတဲ့ကစားသမားအဖြစ်မှတ်တမ်းဝင်ထားသူဖြစ်တယ်ရော်နယ်ဒိုဟာယူရိုပြိုင်ပွဲမှာ25ပွဲထိပြိုင်ပွဲ6ချိန်ကိုပါဝင်ကစားခဲ့ပြီးတော့ဒီချိန်ကသူ့အတွက်နောက်ထပ်ခွင့်ရပေါ့လေ2004 2008 2012 2016 2020 5ချိန်ပါပြီးတော့2024ကသူ့အတွက်6ချိန်မြောက်ယူရိုပါဝင်ရမှာဖြစ်တယ်လူကာမိုဒရစ်က5ချိန်မြောက်ယူရိုပါဝင်ခွင့်ရမှာဖြစ်ပြီးတော့ဖက်ပီရဲ့ရူရီပက်ထရီစီယိုကလည်းလူကာမိုဒရစ်လိုပဲ5ချိန်နဲ့အများဆုံးပါဝင်ရမှာဖြစ်တယ်ဆိုတော့ခရစ်စတီယာနိုရိုနယ်ဒိုကပွဲနေတန်တဲ့25ပွဲနဲ့အများဆုံးကစားထားပြီးတော့ဖက်ပီက19ပွဲနဲ့ဒုတိယအများဆုံးကစားထားတာဖြစ်တယ်တစ်ဖက်မှာတော့ရော်နယ်ဒိုကယူရိုတမိုင်းမှာဂိုးအများဆုံးသွင်းတဲ့သူဖြစ်ပြီးတော့ခရစ်စတီယာနိုရိုနယ်ဒိုတို့ကနောက်ထပ် record breaking အခြေအနေတွေရှိပါတယ်ဂါရက်ဆောက်ကေ့ရဲ့အင်္ဂလန်အသင်းကတော့ယူရိုပြိုင်ပွဲမှာချန်ပီယံမဖြစ်ရင်သူအသင်းကနှုတ်ထွက်မယ်လို့ဆိုထားတဲ့အချိန်မှာအင်္ဂလန်ကလေးလေးတလေးနဲ့ထိတ်ဆုံးမှရေမန်းစားဆုံးဖြစ်ပြီးတော့ပြင်သစ်က6-2နဲ့ဒုတိယ
ဂျာမနီက14 2 4နဲ့တတိယပိုတူဂီက15 2 4နဲ့စတုတ္ထဖြစ်ပြီးတော့စပိန်ကပစ္စမအီတလီက17မနယ်သာလန်ကတတမနဲ့ဘယ်ဂျီယံခရိရှားတို့အစင်လိုက်ယက်တီကြတယ်ဆိုတော့အခုလောလောဆယ်နေထားရယူရိုပြိုင်ပွဲမှာဂိုးများဆုံးသွင်းနိုင်မှုဂျပန်ဆာသူကခီလင်အမ်ဘပ်ပေကထိတ်ဆုံးမှရှိပြီးတော့ဟာရီကိန်းခရစ်စတီယာနိုရော်နယ်ဒိုလူကာကူတစ်ဖက်ကဂျူပါလင်ကန်အိုလီဗီဂျူရူတစ်ဖက်ကမော်ရတ်တာနဲ့ဖေးဖိုတန်တို့အသီးသီးယက်တီထားပြီးတော့ခိုင်ဟာဗတ်လည်းဂျပန်ဆာလည်းရှိပါတယ်ဒါကဂျွန်ဆလီရဲ့နေ့မှာကံမဲယူရို2024ပြိုင်ပွဲရဲ့စိတ်ဝင်စားစရာပြိုင်ပွဲနဲ့ယူရိုသမိုင်းကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်